Apple Music ဝယ်ထားတဲ့သူတွေအနေနဲ့ကိုနားထောင်နေတဲ့သချင်းတွေဒါမှမဟုတ်ကိုသဘောကျတဲ့သချင်းတွေကိုကိုယ့်ရဲ့စက်ထဲမှာအမြဲတမ်းရှိနေဖို့ဘယ်လိုဆွဲယူပြီးတော့တင်ထားလို့ရမလဲဆိုတာလေးကိုနောက်လေး sharing လေးပေးသွားကြပါမယ်။ ပထမဆုံးအနေနဲ့ကျွန်တော်တို့ကဗိုင်းဆော့ဆိုတဲ့ လိုချင်တဲ့ဒေါင်းလုဒ်ဆွဲချင်တဲ့သချင်းကိုကျွန်တော်တို့ကဆာ့ချ်ထဲမှာရိုက်ထည့်ပြီးတော့ရှယ်ရအောင်မယ်အဲ့သချင်းရဲ့ဘေးမှာအဆက်လီ30ရှိတယ်အဲ့အဆက်လီ30ကိုကျွန်တော်တို့ကနှိပ်ပြီးတော့အဲ့ထဲမှာ add to library ဆိုတာလေးကိုရွေးပေးထားမယ် အဲ့လိုက်ဘရီထဲမှာရှိနေတဲ့သချင်းကိုပြန်ပြီးတော့အဆက်လေး30ထပ်နှိပ်လိုက်မယ်ဆိုရင်ဒေါင်းလုဒ်ဆိုတဲ့ခလုတ်လေးပေါ်လာလိမ့်မယ်အဲ့ဒီမှာအဲ့ဒေါင်းလုဒ်ခလုတ်လေးကိုနှိပ်ပေးလိုက်ရမယ်အဲ့ဒေါင်းလုဒ်ဖိုင်လေးကိုကျွန်တော်ကအခုဒီပြထားတဲ့လမ်းကြောင်းတိုင်းကျွန်တော်ကတဆင့်ချင်းစီသွားပြီးတော့ဒေါင်းလုဒ်ဖိုင်ကိုသွားယူဖိုင်လေးကိုလိုက်ရှာပြီးတော့ကြည့်လိုက်ပေါ
သူကဒီ subscription ကာလအတွင်းမှာပဲနားထောင်လို့ရတယ်အသုံးပြုလို့ရတယ်ဒီကာလပြည့်သွားပြီဆိုရင်တခြားနေရာမှာပဲနေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့က app ကတော့ဖွင့်လို့မရတော့ဘူးဆိုတဲ့သဘောမျိုးပေါ့နော် wine source ဆိုတဲ့ application လေးကိုတော့ဖွင့်ရမယ်အဲ့ဒီမှာ wine source ဆိုတဲ့ application လေးပွင့်လာတဲ့အခါမှာ list လေးတွေပေါ်လာမယ်ပေါ့နော်ဆောနာကတော့ download ချထားတယ် list ကကျွန်တော်အခုအောက်ဆုံးမှာရှိနေနိုင်တယ်အဲ့ဒါလေးကိုရှာပြီးတော့marking ပေးရမယ်အဲ့မှာရွေးပြီးပြီဆိုရင်အောက်မှာကျွန်တော်တို့ဒီသူ့ရဲ့ property ပေါ့နော် convert လုပ်တဲ့အခါကျရင်ဘယ်လို export quality နဲ့သွားမလဲဆိုတာကိုကျွန်တော်ကထပ်ရွေးလို့ရတယ်များသောအားဖြင့်ကျွန်တော်တို့က high quality ပဲသွားချင်တာလေအဲ့တော့ကျွန်တော်တို့က high quality ဖြစ်တဲ့ဟို format ကိုရွေးပြီးသွားပြီဆိုရင်ကျွန်တော်တို့အဲ့ဒီမှာဘယ်နေရာကို export လုပ်မလဲဆိုတော့အဲလမ်းကြောင်းကိုကျွန်တော်တို့ကဒီနေရာမှာတော့ထည့်လိုက်မယ်ထည့်ပြီးသွားပြီဆိုရင်အဲလမ်းကြောင်းတိုင်းကျွန်တော်တို့သူက export လုပ်သွားမှာပေါ့နော်အဲ့ဒီမှာ convert လုပ်နေတဲ့အချိန်မှာ10 minute လောက်ကြံကြမယ်ပေါ့နော်အဲ့ဒါလေးကိုခဏလောက်ဆောင်းပေးပြီးသွားပြီဆိုရင်အဲ့လမ်းကြောင်းတော့သွားပြီးတော့အဲ့ file လေးကို mp3 ဖြစ်ဖြစ် aac ဖြစ်ဖြစ်ကို export လုပ်ထားတဲ့ format အတိုင်းထွက်နေလိမ့်မယ်အဲ့ဒါလေးကိုသွားပြီးတော့ဖွင့်ပြီးတော့စမ်းကြည့်ကြည့်ပေါ့နော်နားထောင်ကြည့်ကြည့်အဲ့ဒီမှာဆိုရင် evan add တွေလည်းပါလာမယ် lyrics လည်းပါလာမယ်အများကြီးပါလာတယ်ပေါ့နော် wine shot အကြောင်းကိုလည်းနည်းနည်းလေးတော့ပြောပြခြင်းသေးတဲ့ဗျတခြင်းတွေကိုကျွန်တော်လုပ်ချင်တယ်ဆိုရင် 3 minute အောက်ကိုလုံးမှပို့ပြီးတော့အဆင်ပြေမဲ့ပုံစံမျိုးဖြစ်နေတာပေါ့နော်okay အဲ့လိုမျိုးမဟုတ်ဘူး unlimited သွားခြင်းနဲ့ဆိုရင်တော့သူ့ရဲ့ paint version ကိုဝယ်ရမယ် paint version က$33တောင်ဆိုတော့နည်းနည်းတော့များတယ်ဗျဒါပေမဲ့တခုရှိတယ်သူက$33ထပ်ပို့တဲ့ဒီ value ပဲပို့ပြီးဖြစ်တယ်ဗျဘာဖြစ်လို့လဲဆိုတော့ဒီတခြင်းတွေကိုကျွန်တော်က internet ပေါ်မှာရောင်းစားလို့ရတယ်တချို့တွေနည်းနည်းလမ်းကြောင်းသေးတဲ့လူတွေကရောင်းစားတတ်တယ်ပေါ့နော်အဲ့တော့အဲ့လိုဒီရောင်းစားတဲ့အခါမှာသူ့ရဲ့တခြင်းတွေရဲ့ quality အရင်မြင်တယ်ရိုးရိုးကျွန်တော်တို့ download ဆွဲတဲ့ဒီ music လေးတွေကို free download ဆွဲတဲ့ website တွေရဲ့ quality နဲ့တခြားစီပဲ YouTube က quality တွေနဲ့တခြားစီပဲเนาะသူက M4A format တွေနဲ့ကျွန်တော်တို့ထုတ်လို့ရတယ်နောက်ပြတော့192တို့320တို့ကျွန်တော် LR ထုကိုပါကျွန်တော်က convert လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ output audio file ရဲ့ quality ကအရင်ကောင်းတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့ဒါကို page လေးလုပ်ပြီးတော့အရောင်းဝယ်လုပ်လို့ရတယ်ပေါ့နော်ပြောချင်တာကနောက်ပြတော့ तू က evan live ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟိုတခြားနေရာဟိုနေရာ live share ဒီနေရာ live share ရှာနေစရာမလိုဘူး evan တွေတွဲလိုက်ကြည့်ဖို့ကျွန်တော်တို့ကနားထောင်လို့လည်းရတယ်အရောင်းဝယ်လုပ်ချင်လည်းလုပ်လို့ရတယ်ဆိုတဲ့သဘောမျိုးဆိုတော့တန်တယ်ဗျအဲ့တော့ဒါကကျွန်တော်တို့ဒီနေ့အတွက်ဒီ knowledge sharing အနေနဲ့ပြောပြပေးတာပါတချို့တွေကဒီ evan music ကိုဟို download ဆွဲထားခြင်းနဲ့ဆိုတဲ့သူတွေအတွက်ဆိုရင်အခုနီလန်းလေးတိုင်းလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့စီးပွားပြင်မှာတော့ပူအဆင်ပြေမယ်ပေါ့နော်အခုလိုမျိုးနီးပညာနဲ့ပတ်သက်တဲ့ shortcut လေးတွေကိုသိချင်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like နဲ့ subscribe လုပ်ပြီးတော့နောက် video တွေအတွက်လည်းအားပေးကြပါအောင်ခင်ဗျာ